တာလီဆော့ပါမင်္ဂလာပါဒီနေ့ကျွန်တော်စမဲ့သမင်းဟင်းကတော့ဒီမှာမြင်းနဲ့ဝတ်သားနဲ့စီပြန်ရှင်းထားတာဝတ်သားနင်းတော့တွင်းမှုကြိုက်ပေါ့ရလူပါမေ့ပါလဲအဲ့ဒါရှင်မဟင်းကြိုမာကြတော့မပါမဖြစ်တဲ့ငပိရကြိုတိုးစားကြတယ်မှာပင်စိမ်းရဲ့ဘူဒီပြုတ်မှာကော်ပီပဲဆောင်အန်ဒီကျဲဆုံးငရုတ်သေးပဲကျွန်တော်စားပါကျွန်တော်မစားခင်တကယ်ချင်းတို့ရင်ကျွေးမှာဟင်းကြိုမဆန်ဘူးဒီတကယ်လို့စားပါစားဦးစားတယ်โอเคဒီကကျွန်တော်လဲနော်ကျွန်တော်စားပြီဆက်ခေါင်းလို့ပြီးကြကော်ပီဦးလေးဘုဒ္ဓချင်းဟင်းကြောရတယ်ဒီမှာရှင်မောင်ဟင်းကြောကောင်းဆုံးပါဒီမှာအလိုက်ဖဆုံးလားတူချေရမြင်းနဲ့ဝတ်သားနဲ့လိုက်တယ်ပန်းချင်း
ညစ်နောက်ထပ်တစ်လုံးစားတကယ်ကြီးတို့ကောင်းတယ်နှစ်ပြီမပန်းဖြစ်တဲ့ပြီပူတီပြုတ်ကျွန်တော်ငရုတ်တိကြိုက်တယ်အဲ့ဒီဆွဲနေကျွန်တော်စိတ်မှာဝတ်သားတဲ့မြက်စားကောင်းတယ်လို့ပဲ
တကယ်လောက်ပါနော်ကျွန်တော်ဆက်စားလိုက်ပါအောင်မယ်သမင်းတော့ပုံကောင်းနေနေတယ်ဟုတ်ပါ